ရရှိရင်ညနေကိုပါတွားပြီးကျွန်တော်ရအောင်ဆိုင်ကိုစကားပြောပါတန်ရှင်သောဝိညာဉ်တော်ဖေဟာအယောက်စီတိုင်းဝိညာဉ်မျက်စိကိုဖေဟာရှင်ဖွင့်ပေးပါဖေဟာတမန်တရားရဲ့နဲ့နဲမှုများကိုအကျွင့်မဲ့နားလည်နိုင်ရပါမည်အကြောင်းကိုရှင်ကုရောတိုင်းသွန်သင်ပြီးစကားပြောပါအချိန်တိုင်းအသက်တာနှုတ်ကပါတော်လက်တော်ဆိုအပ်တဲ့အခါမှာသက်ရှင်ဝေးကောင်းမြတ်သောသခင်ယေရှုခရစ်တော်၏နာမတော်မြတ်ကိုမြည်ပြူ၍ယူသီလီမဆာဆုတောင်းဆက်ကအနံပါれဖေဟာအာမင်ငါရဲ့နှုတ်ကပစကားသည်ဖြစ်လိမ့်မည်အကျိုးမရှိဘဲငါထံသို့မပြန်ရငါစေခိုင်းသောအမှု၌အောင်လိမ့်မည်နှုတ်ကပတော်ကကျွင်ဝမ်းမြောက်ရွှင်လန်းစရာအကြောင်းကိုဖြစ်စေတယ်ဆိုရညာနေဆံငတ်တော်သူရောက်စီတိုင်းအတွက်နှုတ်ကပတော်အပြင်ဘုရားရှင်ကဝါလင်စွာကြွေးမှဖြစ်တယ်အာမင်ဆံငတ်တဲ့သူရောက်စီတိုင်းအတွက်ဘုရားခင်ကတကယ်ကြွေးမှဖြစ်တယ်စရကဒီညနေအကြောင်းအရာလေးတစ်ခုကိုဝေမျှပေးခြင်းလဲ။ဘာဝေမျှပေးခြင်းလဲဆိုရင်ပြုရမယ့်အချိန်မှာပြုပါ။ပြုရသောအခွင့်ရှိရင်မပြုဘဲမနေနဲ့ဆွဲကောင်းခြင်းနဲ့ဝေမျှပေးခြင်းလဲ။ဘာဝေမျှမလဲ။ပြုရမယ့်အချိန်မှာပြုပြုရတဲ့အခွင့်ရှိရင်မပြုဘဲမနေနဲ့ဆွဲကောင်းစင်နဲ့ဝေမျှပေးခြင်းနဲ့တခါတခါဘုရားခင်ကလေအခွင့်ပေးတယ်နော်အခွင့်ပေးတယ်ဒါပေမဲ့ကျွန်တော်တို့မပြုတ်လိုက်ရင်ဆုံးရှုံးသွားရတယ်ပြုတ်ခွင့်ရှိရတဲ့အနေနဲ့မပြုတ်လိုက်လို့ဝမ်းနေရတဲ့အရာတွေလည်းရှိတတ်တယ်အဲ့ဒါကြောင့်ပြုတ်ရတဲ့အချိန်မှာပြုတ်ဆိုင်ရမယ့်အချိန်မှာဆိုင်ကျင်းရမယ့်အချိန်မှာကျင်းတည်ဆောက်ရမယ့်အချိန်မှာတည်ဆောက်အခွင့်ရှိရင်အခွင့်ရရင်မကြော်သွားနဲ့လစ်လျူမရှုလိုက်နဲ့ဖျားခင်ကစကားပြောရတဲ့အခါနဲ့ဖျားခင်ကနိုးစော်ရတဲ့အခါနဲ့မပြုတ်လိုက်ရင်လေဆုံးရှုံးသွားရတယ်ဝမ်းမြောက်ဝါရမယ့်အဖြစ်မျိုးကြုံရတတ်တယ်။ဆိုတော့ကအခြေပြုကြမ်းကြက်လေးနည်းနည်းလေးဖတ်ကျင်နေ။ဖရောဆုံးကြမ်းကြက်ကတော့ဒီသနာကျမ်းအခန်းကြီး3အငယ်1ဖြစ်ပါတယ်။ဒီသနာကျမ်းအခန်းကြီး3အငယ်1ခတ်သိန်းသောအမှုအရာတို့သည်မိမိတို့အချိန်ရှိမောကောင်းငင်အောက်၌ကြံစီသည်မြအသီးအသီးတို့ကိုပြုတ်ရသောအချိန်ရှိ၏တဲ့ဆောဂါဒီနီယာမှာခတ်သိန်းသောအမှုအရာတို့သည်တဲ့မိမိတို့အချိန်ရှိတယ်မောကောင်းငင်အောက်မှာကြံစီသည်မြအသီးအသီးတို့ကိုကျွန်တော်လိုက်ဆိုပေးရပြူရသောအချိန်ရှိ၏နောက်ဆိုမိုးကောင်းငင်အောက်မှာကျွန်တော်အသက်ရှင်နေရတဲ့အချိန်အခိုက်အတန့်မှာပြူရတဲ့အချိန်ရှိတယ်နော်ဖះပေးထားတယ်ပြူရမဲ့အချိန်မှာကျွန်တော်ပြုတ်ဖို့မပြုတ်ရင်လေတခါတခါနှမျောတတ်တတ်ဖြစ်ရပြီးတော့မှငါတော့ပြူရမဲ့အချိန်မှာမပြုတ်လိုက်ရလို့နောင်တရမိတဲ့အဖြစ်မျိုးမဖြစ်ဘူးပြီးတော့မှတုတ်တန်ချမ်းနည်းနည်းလေးကြည့်ရတုတ်တန်ချမ်းအခန်းကြီး3အငယ်28မှာတုတ်တန်အခန်းကြီး3အငယ်28မှာဂျေဇူးကိုခံတဲ့တော်သူတို့အားဂျေဇူးပြုတ်ရသောအခွင့်ရှိရင်မပြုတ်ပဲမနေနဲ့ဂျေဇူးကိုခံတဲ့တဲ့သူတွေကိုတဲ့ဂျေဇူးပြုတ်ရသောအခွင့်ရှိရင်မပြုတ်ပဲမနေလိုက်နဲ့တဲ့တခါတခါလေးဘုရားခင်ကအခွင့်ပေးတယ်ဘုရားခင်ပြင်ဆင်ပေးတဲ့အခွင့်2ဂျေဇူးခံထိုက်တဲ့သူလည်းဟုတ်တယ်
ကျေးဇူးပြုတ်တဲ့တဲ့သူလည်းဖြစ်ရတာနဲ့ကိုကကျေးဇူးမပြုတ်လိုက်မိတဲ့အခါဝန်နေခြင်းနဲ့ငါတော့ကျေးဇူးမပြုတ်လိုက်ရတာလွန်သွားပြီကျောင်းကညနေတိုင်းညနေတိုင်းလမ်းလျှောက်တယ်လွန်ခဲ့တဲ့ကျောင်းထင်းနဲ့တနစ်နီမလောက်ရှိပြီဒီဘက်ဖရက်ခနုံဘက်မှာကျောင်းညနေလမ်းလျှောက်တယ်ဆိုတော့အရွယ်အားဖြင့်ကျောင်းထင်းနဲ့60ကျော်80နီမလောက်ရှိတယ်အဖိုးကြီးတယောက်လမ်းဘေးမှာအိတ်နေတယ်အဖြီလေးမှာပေါ့တိုက်ရဲ့အဖြီလေးမှာလူတွေကလည်းမြင်တဲ့အခါမှာအခင်းလေးလာပြတော့ပေးတဲ့လူစောင်းနေပါလားပေးတယ်သူကမှနေမကောင်းရှာအောင်အဲ့မှာပဲကိုယ်ကျွန်တွေ့တဲ့အခါမှာလေတနာတယ်စိတ်မကောင်းဆော့ကျော်ညနေတိုင်းလမ်းလျှောက်တဲ့အခါမှာသူ့ကိုအနေနဲ့များပေါ့သူ့ကိုယေရှုပြုဖြစ်တယ်တလကြိုကြိုလောက်ပဲကြာတယ်မတွေ့တော့ဘူးအနာမှာသူဘာသောတော်တော်လေးသူအိတ်ကြောမိတွေ့တဲ့ချိန်ကတော်တော်လေးနေမကောင်းဖြစ်နေပြီလောအောင်မတွေ့တော့တာအစပိုင်းကတော့ဒီဘက်ချမ်းမှာသူတိုက်ရဲ့အဖြီလေးမှာသူနေတယ်နောက်ကျသူများအခြားနေရာမှာပြောင်းပေးတယ်ပိုလုံးကြုံတဲ့နေရာပေါ့ကြော်တွေ့လိုက်သေးတယ်နခေါက်သုံးခေါက်ဒါပေမဲ့နောက်တစ်ခေါက်ပြန်သွားတဲ့အခါမှာလုံးဝမတွေ့တော့ကျွန်ထင်တယ်တော့တည်သွားပြီကျွန်ပြောချင်တဲ့အရာကတစ်ခါတစ်ခါဘုရားခင်ကကျွန်တို့ကိုလေဂျေစုပြုတ်နိုင်တဲ့အခွင့်ဂျေစုပြုတ်ရတဲ့အခွင့်ရှိတဲ့အခါမှာနောင်တမရအောင်ဆိုတော့ဒီညနေနှုတ်ကပတ်တော်အားဖြင့်ကျွန်အဓိကဝေမျှပေးချင်တဲ့အရာရှိတယ်လုကာအခန်းကြီး30နည်းနည်းလေးကျွန်တော်ကြည့်ရအောင်လုကာအခန်းကြီး30ကိုကျွန်တော်ကြည့်တဲ့အခါမှာအငယ်30လောက်ကနေကျွန်တော်ကြည့်မယ်ဆိုရင်သခင်ယေရှုခရစ်တော်ဥပမာပေးတဲ့အရာယေရှုကတဲ့လူတယောက်ကတဲ့ယေရုရှလင်မြို့ကနေယေရိခေါမြို့သို့သွားတဲ့အခါမှာဓမြနဲ့တွေ့ကြုံရတယ်တဲ့ဓမြကသူ့အခုကိုချုပ်ပြီးတော့နာကျင်စွာရိုက်နေတယ်ဖေလူမတရှိတဲ့အခါမှာပြစ်ထား၍သွားကြတယ်ပြောချင်တာကတော့ဓမြနေဆိုင်ညင်းစေခြင်းခံရတဲ့သူတယောက်ပေါ့အဲ့ဒါကိုတဲ့ထိုလန်းတို့ယစ်ပရောဟိတ်တယောက်သည်အမတ်တမက်သွား၍ထိုလူနာကိုမြင်လင်လွဲရှောင်၍သွားလေတဲ့ဆိုတော့ယစ်ပရောဟိတ်ကအမတ်တမက်သွားပြီးတော့မှတွေ့တဲ့အခါမှာမပြုတ်စုဘူးလွဲရှောင်ပြီးတော့သွားတယ်ပြမဒုတိယလူကဘာလုပ်လဲဆိုတော့လေဝိလူတယောက်ဒီထိုရကိုရောက်တော့ခါလာပြီးကြည်မြင်လင်းတဲ့ကြည်လိုက်သေးတယ်သူကကုညင်တက်တယ်ပြုစုတက်တယ်ဒါပေမဲ့ကျမ်းစာကဘာပြောလဲဆိုတော့လာ၍ကြည်မြင်လင်းလွဲရှောင်၍သွားလေဤတယ်လွဲရှောင်သွားတယ်အခွင့်ရှိတယ်နော်ကုလဲကုညင်တက်တယ်ဒုက္ခရောက်နေတယ်ရိုက်နေခြင်းခံထားရတဲ့သွေးတန်ရဲရဲနဲ့လို့လည်းကျွန်တော်ပြောလို့ရတာပေါ့သို့တော်လည်းပဲရှမာရိလူတယောက်ဒီတဲ့ငွေ33မှာခရီးသွားရာတွင်ထိုလူနာရှိရာသို့ရောက်၍မြင်သောအခါတဲ့ဂယုနာစိတ်ရှိသည်နည်းတဲ့ရှမာရိလူကြတော့မြင်တာနဲ့တဲ့အဲ့လူနာစီကိုသွားတယ်သူရဲ့စိတ်လုံးသားထဲမှာဂိူနာစိတ်ရှိတယ်။ချင်းကပရမသူ့ရဲ့အနာများကိုစီနဲ့စပြည့်ရေထဲ့တယ်။အခုနဲ့စီးတယ်။သူ့ရဲ့သရေဆံပေါ်မှာတင်တယ်။ဇရကိုခေါ်သွားပြီးတော့မှပြုစုတယ်တဲ့
ိုယ်တိုင်ပြုစုတယ်နှစ်ပြန်နေထွက်သွားတဲ့အခါမှာတဲ့ဒန်နာရီနှစ်ပြားကိုထောက်ပြီးတော့မှဇေယျရှင်အားပေးလျက်ဤသူကိုကြည်ရှုပြုစုပါတဲ့ကောင်းသမျှငါပြန်လာတော့အခါဆက်ပေးမယ်ကြည်စမ်းသူကိုယ်တိုင်ကြည်ရှုရုံမကောက်ပြုစုပေးပါတဲ့ဇေယျကိုရောက်တဲ့အခါကုန်ကြသည်မြငါပြန်လာရင်ပေးမယ်ဆောင်းနေချစ်တော်ညီကောင်မတို့ပြုစုရတဲ့အခွင့်ရှိရင်ပြုရတဲ့အခွင့်ရှိရင်လွဲရှောင်မသွားနဲ့နော်အဲ့ဒါကျွန်တော်အတွက်အခွင့်အရေးပဲကျွန်တော်တက်တာလည်းမဖြတ်တန်ရတဲ့အရာနည်းနည်းလေးသတိခံချင်တယ်ကျော်1986လောက်ဖြစ်လိမ့်မယ်ကြာပြီပေါ့ပြည်တစ်ဖက်ကန်ကဆလာပေါ့အကြီးစားဆက်မှုလက်မှုမှာကျော်အစိုးရကနန်းလုတ်သေးတယ်အမကျော်အတော်တယောက်ရဲ့အိမ်မှာကျော်သွားနေရတယ်ဆွေမျိုးမကင်းပါဦးကျွန်တော်ဖန်ပေးရပဲဒုံရင်းမဲ့ကပဲသူ့အိမ်မှာသွားနေတဲ့အခါမှာအဆဆအရာရာပေါ့နော်အိပ်ဖို့နေဖို့စားဖို့နော်စိတ်ရုံမှာအလုပ်လုပ်ရတယ်ဆော့မနေ့သွားညနေပြန်ပေါ့ပြီးတော့မှကျော်အစိုးရအလုပ်လုပ်ပြီးတော့မှ1980မှာကျန်းစာကြောင်တက်တယ်ကျန်းစာကြောင်တက်ပြီးတော့ဒူရောမဲပြောမယ်ဆိုရင်အမှုတော်များထဲမှာပါလာတယ်ပြီးတော့မှကျောင်းဗိတ်ကျန်းစာကြောင်မှာပြီးတော့မှဖန်အမှာပြန်ရောက်လာတယ်တနေ့တော့အဲ့ဒီအတော်ကဖန်ကိုရောက်လာတယ်အသက်ကြီးလာပါပြီကေမွန်လည်းဆုံးပါသွားပြီ။ကျော်အမှုတော်ဆောင်ဖြစ်နေပြီ။ကျော်ဘန်ကောက်မှာတော့မှရောက်နေပြီ။ကျော်ပြန်သွားတာနဲ့တွတ်ကြုံတယ်။ဆရက်ခါမှာစိတ်နှလုံးသားထဲမှာလေ။ဩတချိန်တုန်းကကျော်လူငယ်ဘဝတုန်းကကျွန်တော်ကိုပြုစုခဲ့တဲ့အဖွားပေါ့။တကယ်မေတ္တာစေနာနဲ့ကြည်ရှုပြုစုခဲ့တယ်။အခုတော့ကျေးဇူးပြုတ်ရတဲ့အခွင့်ရှိတဲ့အခါမှာသူ့ကိုကျေးဇူးပြုတ်ဖြစ်လိုက်တယ်သိမများပါဘူးပြီးတော့မှကျောင်းဘန်ကောက်ကိုပြန်ရောက်လာတဲ့အခါမှာမကြောက်ဘူးသတင်းကြားတယ်ခေါ်တော်မူခြင်းခံလိုက်ရပြီဆော့ဘာပြောချင်လဲဆော့ဒီနေ့ပြုတ်ရတဲ့အချိန်ပြုတ်ရတဲ့အခွင့်ရှိတဲ့အခါမှာဒီနေ့ကျွန်တော်မလွဲရှောင်လိုက်နဲ့ဒါဖျားရှင်ကျွန်တော်တို့ကိုပြုတ်ရတဲ့အခွင့်ဂျေဆုပြုတ်ရတဲ့အခွင့်ရတဲ့အချိန်မှာဂျေဆုပြုတ်ဖို့ဆော့ဒီနေရာမှာရှမာရိတနည်းအားဖြင့်ဣသရေလလူမျိုးတွေနော်မချိုက်နှစ်သက်တဲ့အမျိုးမစစ်တဲ့သူတွေပါဒါပေမဲ့ရှမာရိလူကအဲ့ဒီလူနာကိုတွေ့တဲ့အခါမှာကိုယ်တိုင်ပြုစုတယ်ပြီးတော့မှဇေယျကိုခေါ်သွားတယ်ဇေယျရှင်ကိုလည်းပြုစုပေးပါ။ကုန်ကြသည်များသူတောင်းဝယူမယ်။ဆိုရက်နှလုံးသား။ဆိုနေရောက်ဆိုင်ကိုနိုးစော်ခြင်းတယ်။ပြုတ်ရတဲ့အချိန်မှာပြုတ်လိုက်တဲ့အခါလေဝမ်းမြောက်စရာဖြစ်တယ်နော်။အကယ်၍မပြုစုလိုက်ရရင်အိုးဝမ်းနေစရာသိတ်ကောင်းတယ်။နောက်တစ်ခေါက်အခွင့်ရချင်မှရတော့မှာလေ။ဆော့ချောင်းမှုတော်ဆောင်ဖြစ်လာတဲ့အခါမှာကျွားတပည့်တော်ဖြစ်တဲ့နန်းကိုတော့ဦးဆောင်တောင်းယူထားတဲ့သူဖြစ်တဲ့အခါမှာကိုယ့်ရဲ့မှုတော်ဆောင်တွေအများကြီးရှိတယ်လေအဆင်ပြေတဲ့မှုတော်ဆောင်တွေရှိတယ်အဆင်မပြေတဲ့အရာတွေရှိတဲ့အခါမှာကျော်ကအခွင့်ရရင်ရသလိုအခွင့်ရေးနည်းနည်းယူတယ်လွန်ခဲ့တဲ့ရက်ပိုင်းတော့ကကျွင်းညီငယ်တယောက်မင်္ဂလာဆောင်ဖို့
ဖြစ်တဲ့အခါမှာသူခမရအဆင်မပြေရှာဘူးအဆင်မပြေရှာဘူးကဲဘာကြည့်မလဲမိတဲ့အခါမှာမသိဘူးတဲ့တကယ်တော့သူ့မှာမရှိရှာဘူးဆိုတော့ကျွန်တော်ဖုန်းဆက်တယ်ဖုန်းဆက်လိုက်တယ်ကဲချက်ပြပါနော်လုတ်ပြပါနော်ပြီးတော့မင်္ဂလာဦးညမှာဘယ်မှာပြန်နေရမှာမသိဘူးအဝေးမှာနေတာ哦ဆိုတော့ဆရာတရားနောက်ကိုပြန်လိုက်သွားတယ်ကျော်ကသူတို့ခင်ဗျာမင်္ဂလာဦးလဲဖြစ်တယ်ဆိုတော့ဟိုတယ်မှာတဲလို့ရအောင်နော်သူတို့မပေးသိနဲ့နော်ကျော်ကဟိုတယ်3ရက်စာလုတ်ပေးပါကျော်ပြောတယ်ဟိုရောက်တော့မှအဲ့မှာသွားပေးတဲလိုက်ပါပြောချင်တာဘာလဲဆော့စိတ်ထဲမှာအဲ့လိုမျိုးဖြစ်မိတယ်ဘုရားခင်နိုးစော်တဲ့အခါမှာပြုတ်ပေးလိုက်ရတဲ့အခါမှာဝမ်းမြောက်တယ်ဂုဏ်ယူတယ်စော်ဒီနေပြောပြချင်တဲ့ချစ်တော်ညီကိုမောင်မတို့ပြုတ်ရတဲ့အခွင့်ရှိရင်မပြုတ်ပဲမနေနဲ့ပြုတ်ရတဲ့အချိန်မှာပြုတ်တတ်ဖို့ဒီနေ့နိုးစော်ချင်တာဖြစ်တယ်အဲ့ဆိုဒီနေရာမှာရစ်ပရောဟိတ်တယ်ပြုတ်ရတဲ့အခွင့်ရှိတယ်လွဲရှောင်ပြီးသွားတယ်လေဝိပြုတ်ရတဲ့အချိန်ရှိတယ်ပြုတ်ခွင့်ရှိတယ်မြင်းနဲ့လွဲရှောင်ပါတယ်ဆိုတော့အဲ့ဒီရှမာရိလူကအကယ်၍ကျမ်းသာတော့မပြောဘူးနော်သူအမှုတော်ဆောင်ဖြစ်လာတယ်ဒါမှမဟုတ်ရင်လည်းဖျားခင်အသွုံးပြုတ်တဲ့သူဖြစ်လာရင်အဲ့ရှမာရိလူကဘယ်လောက်ထိဂုံယူဝမ်းမြောက်လိုက်မလဲသူပြုတ်စုလိုက်တဲ့သူပြောချင်တာကတော့ရိုက်နေခြင်းနှိမ့်ဆက်ခြင်းခံရတဲ့သူတင်းလဲတည်သွားနိုင်တယ်တို့လည်းပဲသူပြုတ်စုလိုက်တဲ့အတွက်ကြောင့်အဲ့လူကအသက်ချမ်းသာရသွားတယ်ဆိုပါစို့ကျမ်းသာတော့မတန်းတင်တာတော့မရှိဘူးပေါ့အဲ့လူကဟိုဘယ်လိုခေါ်မလဲအမှုတော်ဆောင်ဖြစ်သွားတယ်လူကောင်းတယောက်ဖြစ်သွားတယ်လူတွေကိုယေရှုပြုတ်တဲ့သူဖြစ်သွားတယ်ဆိုရင်အဲ့ကြောင့်ကျွန်တော်အမြဲတမ်းစဉ်းစားမိတဲ့အရာတစ်ခုလွန်ခဲ့တဲ့မနစ်တော့လားဒီနေ့ပဲလားမသိကလေးနော်ကလေးဆန်နစ်ကူဒီမှာလာလောက်ကြတယ်လေအောက်ထပါပိတ်ပွဲမှာကြောက်ကိုစကားပြောဖို့ပြောလာတဲ့အခါမှာကြစ်ထားလို့ဒီကလေးတွေထဲမှာတနေကြရင်နောင်တချိန်ကြရင်ဘလို့လူတွေဖြစ်လာမလဲဆိုတာเนาะပြုစုရတဲ့အခွင့်ရှိရင်ပြုစုဖို့ကျေစုပြုရတဲ့အခွင့်ရှိရင်ကျေစုပြုဖို့အဲတော့ကျွန်တော်ကအခွင့်ရေးဟိုအခွင့်ရေးရတဲ့အခါတယောက်စနှစ်ယောက်စပေါ့နော်ကျေစုပြုပေးတယ်ကျွန်တော်မဲဆောက်ရောက်တဲ့အခါမှာလည်းအဲ့လိုပဲအဲ့လိုမျိုးပြီးပါမဲ့ကလေးတွေနေရာကိုရောက်သွားတဲ့အခါမှာမြစ်ချီနာရောက်တဲ့အခါမှာလည်းအဲ့လိုမျိုးပဲအဲ့ဒီကလေးလုပ်ငန်းကလေးမိဘမရှိတဲ့နေရာရောက်လာတဲ့အခါမှာဖခင်ခင်ပြင်ဆင်ပေးတဲ့အခွင့်ကိုကိုအများကြီးလဲကျေးဇူးမပြုနိုင်ပါဘူးဒါပေမဲ့နိုင်တယ်လို့နော်ဖခင်ခင်ပေးတဲ့အခွင့်ကိုယူရတဲ့အခါမှာအဲ့ဒီကလေးလေးအခုဆိုရင်တချို့တွေကျွန်တော်မြကြီးနားဆိုရင်အရင်တော့တနေ့တစ်ချိန်တနေ့တစ်ချိန်ရောက်တယ်အဲ့ဒီပြုစုလိုက်တဲ့ကလေးတွေတယောက်စနှစ်ယောက်စအခုသူတို့ဘာဖြစ်သွားလဲကျွန်တော်လည်းမသိပါဘူးနော်ဒါပေမဲ့တနေ့သူတို့ဖြစ်လာတဲ့အခါမှာဩဆရာတပါးကလာသွားတဲ့အခါမှာကျွန်တော်ကိုဒီလိုမျိုးပြုစုလိုက်တယ်ဆောဒီနေ့တမချမ်းစာကတော့အဲ့ဒီဓမြနဲ့ယင်ဆိုင်ရတဲ့လူနာတယောက်ရှမာရိလူကပြုစုရတဲ့အခွင့်ရှိတဲ့အခါမှာလုံးမသွားဘူးလွဲမသွားဘူးပြုစုတယ်
ဆိုတော့တခါတခါကျွန်တော်ပြုစုရတဲ့အရာပြုစုခွင့်ရှိတဲ့အရာကလေကိုမိချင်မှမိတော့မယ်နော်ပြောချင်တာတော့ကိုလွန်သွားတဲ့နော်ခေါ်မှုချင်းခံရပြီးဆိုပါစို့တို့လည်းပဲအဲ့ဒီပြုစုလိုက်တဲ့အရာကအချီးနှီးမဖြစ်ဘူးနော်ကျောင်းကျန်းစာနဲ့အထောက်ထားလေးကျောင်းတခုမိမောင်းထုတ်ပြခြင်းလေမေပိဘောရှက်ကြားဘူးကြတာမသိဘူးကြားဘူးနဲ့နော်မေပိဘောရှက်ကခြေမဆန်းတဲ့သူမသင်မာတဲ့သူဆောကဒုက္ခမြာဘာမှမျော်လင့်စရာအကြောင်းလဲမရှိဘူးမသင်ဆွမ်းတဲ့သူသူများရဲ့အိမ်ဖြီမှာနေရတဲ့ดูบาเมพี่บอเช่เผียบูแลยอนาธานยอนาธานก็เลยดาวเวโอเต้ฉิเดดาวเวโอเต้ฉิเดตู้เอ๋ยญีโกแก้โซฉิตาดาวเวโอฉิเดคามาดาวเวโกอเมเดนเจซูปิ่วเดดาวเวโอปอมาติสสาฉิเดသူဖေကဒါဝိတ်ကိုအမြဲတမ်းချောင်းမြောင်းပြီးတော့လိုက်တတ်တဲ့ခါမှာယောနသန်ကဒါဝိတ်ကိုချစ်တဲ့အတွက်ကြောင့်အမြဲတမ်းကွယ်ကာပေးတယ်ဂျေဇုပြုတယ်ဒီနေ့ဒါဝိတ်ကဘုရင်ဖြစ်လာတယ်ဓမ္မရာဆိုရင်ဒုတိယဆောင်ခန်းကြီး6နည်းနည်းလေးကျွန်တော်ကြည့်အောင်ဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး6အငယ်ခုနှစ်မှာဆိုတော့သူကရှင်ဘုရင်ဖြစ်လာပြီအငယ်သုံးကိုရင်ဖတ်မယ်ရှင်မြင်ကလည်းတဲ့ဖျားသခင်အလိုတော်တိုင်းငါခြေဆူပြုတ်စရာခွင့်ရှိစေခြင်းကရှောလူဆွေမျိုးတစ်စုံတယောက်မျှမရှိသလိုဟုမင်းလင်တဲ့ပြောချင်တာဘာလို့သူရှင်မြင်ဖြစ်လာတဲ့အခါမှာဖျားခင်အလိုတော်တိုင်းငါဂျေဇူးပြုတ်စရာအခွင့်ရှိစေခြင်းကရှောလူဆွေမျိုးတွေကမရှိဘူးလားတကယ်တော့ရှောလူကသူ့ကိုလိုက်လံဖျက်ဆီးတတ်ပြတဲ့သူပါအခုတော့သူဘရင်ဖြစ်လာတဲ့အခါမှာသူပြန်မတော့ဂျေဇူးပြုတ်ခြင်းနဲ့တဲ့ကျစ်စံအံ့ဩစရာကြီးအဲကြောင့်ယန်သူတော်မှာဂျေဇူးပြုတ်ဖို့တမန်ချမ်းသာပြောတယ်လေနော်အဲ့တော့ဇီဘကတဲ့ယောနသန်၌ခြေဆန့်သောသားတယောက်ရှိပါသည်ဟုပြောတော်တဲ့ယောနသန်မှာခြေဆွန့်တဲ့သားတယောက်ရှိတယ်ရှင်မင်းကသူဒီဘယ်မှာရှိတယ်လဲမေးတဲ့ခါဇီဘကလော်ဒီဘာယွာအမီလာသားမှာခိရအိမ်၌ရှိပါတယ်တဲ့ဆိုတော့ဒါဝိတ်ကလူစီလို့ပြီးတော့မှရှောလူရဲ့သားယောနသန်ရဲ့သားပေါ့အောင်ရှောလူရဲ့သားတဲ့ယောနသန်ရဲ့သားရှောလူရဲ့သားယောနသန်ယောနသန်ရဲ့သားမေဖိဘောရှက်ပေါ့ဆိုတော့အဲ့ဒီအိမ်မှာတွေ့တဲ့အခါမှာခေါ်ခိုင်းလိုက်တာပေါ့အငယ်ခုနှစ်ဖတ်ပြမယ်နော်ဒါဝိတ်ကလည်းမစိုးရင်လည်းသူကရေလဲချောက်နေတာပေါ့နော်ဒါဆိုသူ့အဖိုးကိုယ်တိုင်ဒီဒါဝိတ်ကိုအချိန်ချင်းလန့်လန့်တပ်ဖြတ်နေတာသူလည်းကြားမှာပေါ့သူကပုန်းနေတာလေးချင်းမစွန့်ဘူးလေအခုတော့ဒါဝိတ်ကရှင်မြင်ဖြစ်လာတဲ့အခါမှာဒီလိုမျိုးခေါ်လိုက်တဲ့အခါမှာသူခင်ဗျဘလောက်ဒီကြောက်ရွံ့တုန်လှုပ်နေမလဲပေါ့ကျွန်တော်စဉ်းစားကြည့်လို့ရတယ်လीเนาะသူခင်ဗျဟိုမတန်မဆွမ်းလဲဖြစ်နေသေးတယ်အခုဘယင်ကเนาะအမိတ်ပေးလိုက်ပွဲပြီးသွားပြီလေကလက်စားချင်ကလက်စားချီလို့ရတယ်လीဆိုတော့ဒီနေရာမှာအထံတော့ရောက်တဲ့အခါမှာသူကပြောက်ကိုပြောရှစ်ခိုးတယ်တဲ့ဒါဝိတ်ကမေပိဘောရှက်ဟုခေါ်တဲ့အခါမှာကိုရောဂျွန်ရှိပါတယ်လို့တင်မဖေရားပေါ့ကွာအခုဒီကပြောမယ်ဆိုရင်တော့ဒါဝိတ်ကလည်းမစိုးရင်နဲ့တဲ့သင်အဖယောနသန်အတွက်ငါသည်သင်၌ဆက်ဆက်ဂျေဇူးပြုမယ်တဲ့ဟာလေလုယာမစိုးရင်နဲ့တဲ့သင်အဖယောနသန်အတွက်တဲ့ကဲကြည့်အောင်အဲ့ချိန်မှာယောနသန်ရှိသေးလားမရှိတော့ဘူးဆုံးပါပြီအခုသူ့သားလက်ထက်
မတမ်းမစွမ်းဒါမဲ့အခုကဒါဝိတ်ကဘုရင်ဖြစ်လာတဲ့အခါမှာအိတ်သားကိုဂျေဇုပြုတ်တယ်တဲ့ယောနသန်မမီတော့ပါဘူးဒါပေမဲ့ယောနသန်ဂျေဇုပြုတ်ခဲ့တဲ့အရာတွေကအခုသူ့သားလက်ထက်မှာပြန်ခံစားရတယ်သားစဉ်မြေဆက်ကုသလတရားเนาะတနည်းအားဖြင့်ခြေဆုပြုတ်ခြင်းခံရတဲ့အရာတွေလေတမချမ်းသာမှတန်းတင်တာအများကြီးပဲကြောင့်ဖေလည်းအမှုတော်ဆောင်ဖြစ်တဲ့အခါမှာအဖေကြောင့်ဒီနေ့သားမြေတွေเนาะအခုစဉ်မြင့်အောင်ရှိလာပြီကြောင့်မြေစဉ် तू မြင့်မြင်ရတယ်ကောင်းကြီးခံစားရတယ်ကောင်းကြီးခံစားရတယ်အဖေရဲ့ယေရှုပြုတ်ခဲ့တဲ့အရာတွေလှုပ်ဆောင်ခဲ့တဲ့အရာတွေမြေတားပြခဲ့တဲ့အရာတွေသစ္စာရှိခဲ့တဲ့အရာတွေဖျားသခင်ကိုဘယ်လိုခေါ်မလဲချစ်ပြီးတော့မှအစေခံခဲ့တဲ့အရာတွေအားလုံးကလေဒီနေ့ကျွန်တော်လက်ထက်မှာခံစားရတယ်ဥကိုချင်းမီကြည့်တကယ်ပြောတာသူရဖို့ရစဉ်တကယ်သာသနာပြုဆရာကြီးထိုင်းနိုင်ငံမှာလာတော့သာသနာပြုတဲ့သူဖြစ်တယ်ထိုက်တန်လို့လားကြည်ကဲကိုချင်းမီထိုက်တန်လားမေပြီပေါ်ရှဲထိုက်တန်လားမထိုက်တန်ပါဘူးခြေစွန့်နေတဲ့သူပါရစရာတကွဲမှမရှိဘူးဒါပေမဲ့ရှော့လုတ်ပိုင်တဲ့မျိုးကိုပါတွေ့ရလေဒီမှာကျွန်တော်ကြည့်တဲ့အခါမှာဒါဝိကလည်းမစိုးရင်နဲ့သင်အဖယောနသန်အတွက်ငါသည်သင်၌ဆက်ဆက်ကျေးဇူးပြုမည်သင်အဖရှောလူပိုင်သောမြေကိုငါပြန်ပေးမယ်တဲ့သင်သည်နေ့တိုင်းငါစပွဲတိုင်းစားရမယ်တဲ့ဟာလေလုယာကြည့်တယ်သူအဖပိုင်ခဲ့တဲ့မြေကိုငါပြန်ပေးမယ်အဖေကြောင့်ယောနသန်ကဒါဝိကိုကျေးဇူးပြုခဲ့တဲ့အရာမြေတာပြခဲ့တဲ့အရာသစ္စာရှိခဲ့တဲ့အရာတွေကအခုတာမတန်ဆွမ်းပါဘူးဘာမှလည်းလှုပ်လို့မရတဲ့သူကပြန်ခံစားရတယ်ဒီနေ့ချစ်တော်ညီကိုမောင်မတို့သင်ကျေးဇူးပြုခဲ့တဲ့အရာသင်သစ္စာရှိခဲ့တဲ့အရာသင်စိုက်ပျိုးတဲ့အရာသင်မြေတာပြတဲ့အရာသင်ဖျားခင်အတွက်လှုပ်ဆောင်ခဲ့တဲ့အရာတွေအားလုံးကလေဘယ်တော့မှအချီးနှီးမဖြစ်ဘူးနော်သင်မိခြင်းမိမယ်သင်မမိခြင်းလည်းမမိဘူးဖြစ်နိုင်တယ်တို့လည်းပဲသင်ရဲ့နောင်လာနောက်သားတွေကအဲ့ဒီအရာကိုပြန်ခံစားရတယ်နော်သင်ကျေးဇူးပြုခဲ့တဲ့အရာအဲ့တော့ဒီနေ့ရောက်ဆန်လို့ဆိုချင်တယ်ကျေးဇူးပြုရတဲ့အခွင့်ရှိရင်မပြုတ်ပဲမနေကြဆိုနဲ့အခွင့်ရေးဖရားခင်ပေးလာရင်ကျေးဇူးပြုစမ်းပါနော်ပြုတ်ရတဲ့အချိန်မှလေပြုတ်အချိန်လွန်သွားရင်ပြုတ်ခြင်းတော့မပြူရတော့ဘူးနော်ခုနကျောင်းပြောသလိုပေါ့နောက်တစ်ခေါက်အဲ့တော်မရှိတော့ဘူးဒါမဲ့အဲ့ဒီအချိန်မှာတိတ်လည်းမပေးနိုင်ပါဘူးဒါမဲ့ပြုတ်လိုက်ရတဲ့အတွက်ကြောင့်လေအိုးဝမ်းမြောက်တယ် तू မသေးခင်ဂျေဆုပြုတ်လိုက်ရတယ်ဆိုတော့ဓမ္မရာဇဝင်ပထမဆောင်အခန်းကြီး30ကိုကျွန်တော်ကြည့်တဲ့အခါမှာဒီအရာလေးတစ်ခုကျွန်တော်တို့တွေ့ရတယ်ပြီးတော့ကျွန်တော်ဆုံးသတ်မယ်ဓမ္မရာဇဝင်ပထမဆောင်အခန်း30မှာဒါဝိဒ်ကဇီကလာမြို့မှာရောက်နေတဲ့အချိန်ခါသူကရှေ့တန်းစစ်မျက်နှာပြင်မှာစစ်ထွက်တိုက်ဖို့ဖြစ်တယ်ဖိလိတိလူစီမှာသူသွားခိုလုံနေရတဲ့အချိန်ပေါ့တို့လည်းပဲအဲ့ဒီအနောက်မှာဇီကလာမြို့မှာနေတဲ့ကြံတဲ့သူမိသားစုတွေကိုအာမလက်လူတွေကလာပြီးတော့မှတိုက်ခိုက်သွားတဲ့အခါမှာအာလုံးသူ့ရဲ့မိသားစုတွေသူ့ရဲ့စစ်သားတွေမိသားစုတွေအဥ္စာပစ္စည်းတွေအာလုံးမိရှုယူသွားတယ်မိရှုပလိုက်တယ်ဆိုတော့တမန်ကျမ်းစာကိုကျွန်တော်တို့ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုအငယ်6မှာဒါဝိဒ်ဒီအလွန်စိတ်ညိုညင်ဆင်းရဲတယ်တဲ့လူများတွေကလည်းမိမိတို့သားမိကြောင်းစိတ်ညိုငယ်တဲ့ဒါဝိဒ်ကိုကြောက်ခဲနဲ့ပြည့်မဲ့
အချိန်ဤတိရောက်လာသူလည်းပဲဒါဝိတ်ကမိမိဖျားခင်ထာဝရဖျားကိုကိုးစားတယ်ပြီးတော့ဖျားကိုမေးတယ်အငယ်ရှစ်မှာဒါဝိတ်ကလည်းကျွန်ုပ်ဒီထိုလုံးရင်းကြီးကိုလိုက်ရမလားတဲ့လိုက်ရင်ရောမီနိုင်မလားတဲ့ဖျားကိုမေးတဲ့အခါမှာကျန်လာဘလို့ပြောလဲဒီလားလိုက်တော့တဲ့ဆက်ဆက်မိမယ်တဲ့အလုံးစုံကိုပြန်ရမယ်တဲ့ဒါဝိတ်ကဖယားနဲ့အဆက်ရှိတဲ့သူဖြစ်တယ်။သူတကူကူလောက်တော့မယ်ဆိုရင်ဖယားကိုမေးတတ်တဲ့သူဖြစ်တယ်။ဆိုတော့လိုက်တဲ့အခါမှာဂတိတော်အားရောက်လာပြီပေါ့နော်။လိုက်တဲ့ဆက်ဆက်မိမယ်အလုံးစုံပြန်ရမယ်ဆိုတဲ့အခါမှာလိုက်တဲ့အခါမှာတဲ့ဘီတော်ချောင်းကိုရောက်လာတဲ့အခါတဲ့အငယ်စတိကိုဖတ်မယ်နော်။လွင်မြင်လိုက်အဲဂုတုလူတယောက်ကိုတွေ့၍တဲ့။ဒါဝိတ်ထံကိုဆောင်ယူခဲ့တယ်တဲ့။ဖိလိတူလူတယောက်ကိုသူတွေ့တဲ့အခါမှာသူတို့တွေ့တဲ့အခါမှာဒါဝိတ်စီကိုယူလာတဲ့အခါမှာဒါဝိတ်ကဘာလုပ်လဲဒီလား။မုတ်ကိုပေးတယ်။အဲလူကစားတယ်။ရေကိုလည်းသောက်စေတယ်တဲ့။သင်းမောသဖန်းသည်ပြင်တချပြင်တဖက်စပီးဒီနပြုတ်ကိုလည်းပေးတယ်ထိုးသူသည်စား၍အားပြည့်ပြန်တယ်တဲ့သုံးရက်ပတ်လုံးမစားမတော့ပဲငှက်ခဲ့တယ်သုံးရက်လုံးလုံးမစားရတဲ့လူဖြစ်နေတယ်အဲ့ဒီသူကဘာသူလဲဆိုတော့ခုနကအာမလက်လူစီမှာစစ်မှုထမ်းတဲ့အဂုတုလူငယ်လေးဖြစ်နေတယ်သူကဖျားနာနေတဲ့အခါမှာပြောချင်တာမလိုက်နိုင်တော့တဲ့အခါမှာထားခဲ့ခြင်းခံရတဲ့သူဖြစ်တယ်ဒါမဲ့ဒါဝိတ်ကဒါပြောမယ်ဆိုရင်တော့သူ့ရဲ့ယံသူလို့ပြောလို့ရတာပေါ့။ तू တတ်ကျင်တတ်လို့ရတယ်။ဒါမဲ့ तू ကမတတ်ဘူး။ဘာလုပ်လဲ။ဒီနေရာမှာမုတ်ကိုပေးတယ်။ရေကိုလည်းတောက်စေတယ်။စပည့်ဒီကိုပေးတယ်။အဲ့လူစားတဲ့ခါမှာအားပြည်လာတဲ့အခါမှာတဲ့။ဒါဝိတ်ကမေးတယ်။သင်ဒီအဘယ်သူနဲ့ဆိုင်တယ်လဲ။ဘေးရကလာတယ်ကျွန်တော်ကတဲ့အာမလက်လူထံမှာကျွန်ခံရတဲ့အဂုတုလူကလေးကဲတူတူကျွန်ပြောပြအဲ့ဒီလူအားဖြင့်သူ့ရဲ့မိသားစုတွေလူယူခံရတဲ့အရာတွေအားလုံးပြန်ရတယ်မဟုတ်ဘူးလားဆော့နေ့ပါပြောချင်လဲဆော့ဒီနေ့ကျွန်တော်တို့ကလေအမှုမဲ့အမမဲ့ထင်ကောင်းထင်လိမ့်မယ်ဖျားခင်ကလေဘတော်မှာအမှုမဲ့အမမဲ့မရှိဘူးဖျားကအချောင်းမဲ့တဲ့ဘတော်မှာဖြစ်စေခိုင်းတဲ့အရာမဟုတ်ဘူးတကယ်တော့ဒီအဂုတုလူတွေကတည်တော့မယ်နော်ဟိုမှာသူ့ရဲ့စစ်သားတွေကသူ့ကိုထားခဲ့လိုက်ပြီးသင်လဲသင်မစီတော့ဒီလူကစစ်တိုက်ဖို့လည်းအချောင်းမရှိတော့ဘူးလေထားနေတဲ့သူတယောက်ကဒါဝိတ်အတွက်ဘာဖြစ်သွားလဲဒါဝိတ်ခြေစူးပြုတ်လိုက်တဲ့အခါမှာဘာဖြစ်သွားလဲဒီလူငယ်အားဖြင့်အလုံးစုံပြန်ရတယ်မဟုတ်လားဆိုတော့ဒီနေ့ကျွန်ရောက်စင်အသက်တာထဲမှာလေဘတော်မှာအမှုမဲ့အမမဲ့မနေလိုက်စမ်းပါနဲ့မထင်လိုက်စမ်းပါနဲ့ဘာမှမရေရာမတိကြတဲ့အရာလေးတစ်ခုကလေကို့အတွက်ကောင်းမှုကို့အတွက်ဖျားခဲ့ခြေစူးပြုတ်ခြင်းဖြစ်လာနိုင်တယ်ဆိုတာနေ့ကျွန်တော်တို့နားလေသဘောပေါက်ဖို့ရန်အတွက်ဒီနေ့ဒီနောက်ဘက်တို့အားဖြင့်နိုးစောချင်တယ်။ sorry နေပြုတ်ရတဲ့အချိန်မှာပြုတ်ဖို့ယေရှုပြုတ်ရတဲ့အခွင့်ရှိတဲ့အခါမှာယေရှုမပြုတ်ဘဲမနေမိဖို့ဒီနေ့နိုးစောချင်တာဖြစ်တယ်။ဘုရားခင်နိုးစောလိုက်။ဘုရားရှင်အသိပေးလိုက်ရင်ဘုရားခင်အခွင့်ပေးလိုက်ရင်လေအဲ့ဒီအခွင့်ကိုရယူစေချင်တယ်။အထူးဖြင့်ကြောဆုံးတတ်ချင်တဲ့အရာကဘာလဲဆိုတော့မကြခင်မကြမီကျတို့ဒီဇင်ဘာလတရားဟောပွဲရောက်လာတော့မယ်ဝိညာဉ်များရိတ်သိမ်းဖို့ယံဒီနေ့အခွင့်ထူးအခွင့်ရေးဖျားခင်နှစ်တိုင်းနှစ်တိုင်းပြင်ဆင်ပေးတယ်ဒီနေ့လည်းဖျားခင်ခြေစွာကြောင့်ဖျားခင်ပြင်ဆင်လာပေးပြန်ပြီနော်အခွင့်ထူးပဲတော့ကျွန်တော်တို့အတွက်နော်အခွင့်ရေးပဲတော့ကျွန်တော်တို့အတွက်အဲ့ဒီပြုတ်ရတဲ့အချိန်ပြုတ်ခွင့်ရှိတဲ့အချိန်မှာ
ဒီနေ့ကဏ္ဍအတီးတီးပေါ့ဗျာအစာရှောင်ခြင်းနေညလုံးပေါင်းဆုတောင်းခြင်းနေကျတို့ပြန်စားရတော့မယ်စိတ်လှုပ်ရှားကြတာမသိဘူးเนาะအခုစရင်စက်တင်ဘာရောက်နေပြီအောက်တိုဘာနိုဝင်ဘာနှစ်လပဲကျန်တော့တယ်ဒီနေ့ကျတို့ပြုတ်ရတဲ့အချိန်ပြုတ်ရတဲ့အခွင့်အခါမှာလေဒီနေ့ဝမ်းမြောက်စရာအကြောင်းကိုဖြစ်စင်မှာဖြစ်တယ်အခုစဉ်ကျတို့ဒုတိယအလူငွေကောက်တယ်လေနော်အဲ့ဒါကဒီဇင်ဘာလတရားဟောပွဲအတွက်ဝိညာဉ်များရိတ်သိမ်းဖို့ရန်အတွက်ဒါကျွန်တော်တို့အတွက်ပါလေအခွင့်အရေးပဲပြုတ်ရတဲ့အခွင့်ရှိတယ်ပြုတ်ရတဲ့အခွင့်ရှိရင်ဒီနေ့ကျတို့ပြုတ်ဖို့ဒီနေ့နိုးစော်ကျင်တာဖြစ်တယ်ဥမာကျွန်တော်အတင်းတော်မှာတောက်ကြနေ့တိုင်းအစာရှောင်ဆူတောင်းနေအစာရှောင်ဆူမတောင်းတာဘယ်လောက်ကြာပြီလဲကိုကိုအသိဆုံးနော်ညလုံးပေါင်းဆူတောင်းခြင်းမလုပ်ရတာဘယ်လောက်ကြာပြီလဲကျွန်တော်သိတယ်ဒီနေ့ဖျားခင်ပြင်ဆင်ပေးတဲ့ဒီအခွင့်ရေးအခွင့်ထူးကိုပြုတ်ရတဲ့အချိန်ရောက်လာပြီပြုတ်ရတဲ့အခွင့်ရောက်လာပြီကျွန်တော်တွေမပြုတ်ပဲမနေနဲ့ဘုရားခင်ပြင်ဆင်ပေးတဲ့အခွင့်ထူးကိုအဲ့ဒါကြောင့်ခတ်သိန်းသောအမှုအရာတို့သည်မိမိတို့အချိန်ရှိတယ်နော်မိုးကောင်းငင်အောက်မှာကြံစီသည်မအသီးသီးပြုတ်ရသောအချိန်ရှိတယ်နော်အဲ့ဒီအချိန်လွန်သွားရင်ပြန်လိုချင်တော့မရနိုင်တော့ဘူးနော်ပြုတ်ရတဲ့အချိန်ပြုတ်ရတဲ့အခွင့်ရှိတဲ့အခါမှာမပြုတ်ပဲမหนีဖို့ရန်အတွက်ဒီနေ့ဒီနှုတ်ကပတ်တော်အဖြစ်နိုးစော်ချင်တာဖြစ်တယ်ဒီနှုတ်ကပတ်တော်အဖြစ်ရောက်စီတိုင်းဘုရားရှင်စကားပြောပါစေဒီနှုတ်ကပတ်တော်အဖြစ်ရောက်စီတိုင်းဘုရားရှင်ကောင်းကြီးရှိပါစေကဲကျွန်တော်အားလုံးမတရားရဒီနေ့နဂဘတော်ကကျွန်တော်ရောက်ဆိုင်ကိုစကားပြောနေတယ်ကျွန်တော်ရောက်ဆိုင်ကိုနိုးစော်နေတယ်ပြုတ်ရတဲ့အချိန်မှာမျိုးစစ်ကျဲရမယ့်အချိန်မှာကျွန်တော်မကျဲလိုက်ရင်ဆုံးရှုံးနစ်နာမှုတွေဖြစ်တတ်တယ်တီဆောက်ရမယ့်အချိန်မှာကျွန်တော်မတီဆောက်လိုက်ရင်နစ်နာမှုတွေရှိတယ်အခွင့်ရှိတဲ့အချိန်မှာကျွန်တော်မလောက်လိုက်မိရင်ဆုံးရှုံးနစ်နာမှုတွေရှိတယ်ဒီနေ့ကျွန်တော်ရောက်စင်အသက်တာထဲမှာဘုရားခင်ပြင်ဆင်ပေးတဲ့အခွင့်အရေးအခွင့် to ပြုတ်ရတဲ့အချိန်ပြုတ်ရတဲ့အခွင့်ရှိနေတဲ့အရာကိုဒီနေ့အသက်တာထဲမှာပြုတ်တက်ပို့ရတဲ့ဒီအသက်တာကိုဆက်ကအနံပို့ရတဲ့ဖြစ်တယ်။ဘုရားခင်နာမတော်ထူးချီးမွမ်းတယ်။ယနေ့ညနှုတ်ကပတ်တော်အပြင်ကျွန်တော်ရောက်စင်ကိုစကားပြောနေသောကြောင့်ယေရှုတင်တယ်နကပတော်နာယုံမြတ်သားပြုသောသူမဟုတ်တရားတော်ကိုကျင့်သောသူများအသီးသီးဖြစ်ရပါမည်အကြောင်းလေဦးတော်တို့အနန္တလိုယနေ့ညနေချာနာခဲ့ရနကပတော်အားဖြင့်ဒီနေ့ပြုရတဲ့အချိန်မှာမပြုတ်ပဲမနေဖို့ပြုတ်ခွင့်ရတဲ့အခွင့်ထူးကိုမပြုတ်ပဲမနေမိဖို့ရန်အတွက်နကပတော်အားဖြင့်စကားပြောနေသောကြောင့်ခရုယေရှုတင်နေဒီနေ့ဘုရားခင်ပြင်ဆင်ပေးတဲ့အခွင့်ရေးကိုအရာယူတတ်သောဖရာသားမိများရောက်ဆံဖြစ်ပါမည်အကြောင်းသက်တာနှင့်ချိန်တိုင်းလုံးဆုံးလက်တော်သို့အနန္တနှင့်အခါမှာသောမားသူတိပြတော်မူသောဖခင်မေတော်၏မေတ္တာတော်သာတော်သခင်ယေရှုခရစ်တော်၏ကြည်စော်နှင့်တန်ရှင်သောဝိညာဉ်တော်၏လမ်းပြခြင်းတော်သင်ခြင်းပြည့်ပြင်ခြင်းသည်ယနေ့ညလာပြုတ်ကိုရောက်ညီကောင်မရောက်ဆံပေါ်သည်ခုမှဆာ၍ကာလအစဉ်ဆက်တည်ရှိတည်နေပါစေသောအာမင်အာမင်အာ